ွဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်အစီအစဉ်သွားဖို့ရန်အတွက်ကျွန်တော်ကျမ်းပိုင်လေးတစ်ပိုက်ဖတ်ချင်ပါတယ်။တရား38ခုမြောက်သောစာလံအပိုင်းအသစ်ဖြစ်ပါတယ်။အိုထာဝရဘုရားကိုရောကိုစိတ်နှလုံးအကျွမ်းမဲ့ကျွန်တော်ချီးမွမ်းပါမည်။အခြားတပါသောဘုရားတို့ရှေ့မှာကိုရောကိုထောမနာတခြင်းဆိုပါမည်။ကျွန်တော်အစီအစဉ်အတွက်ခဏလောက်စုတောင်းကြပါစို့။ကြီးမြတ်၍တန်ရှင်းတော်မတော်ဖာဘုရားချီးမြှောက်ကြဲကျေးဇူးတင်တဲ့ညပါလေ။ဘုပြုကိုကိုချင်းအစနဲ့ဆုံးကိုယ်တော်လည်းဝင်လာစက္ကန့်အနံပါ ਈ ချီမွန်ချင်းတဲ့ကွာဇာနာရမယ်နှုတ်ကပတ်တော်ရဲ့အတွက်လဲကိုလိုကိုစက္ကန့်အနံနဲ့အစာပြေကြတဲ့ခါမှာသခင်ယေရှုခရစ်တော်ရဲ့နာမတော်မြတ်၌ဆုတောင်းအစာပြေကြပါဖာဖျားတခင်ကျွန်တော်အစာပြေခြင်းအနေနဲ့ဂျူးရေးချီမွန်တံများဆိုတဲ့တခြင်းလေးနဲ့ကျွန်တော်အစာပြေချီမွန်ကြပါစို့ရှင်တန်းရအချိန်တိုင်းတိုင်းကိုလမ်းပြပို့ဆောင်ပေးတဲ့ဘုရားသခင်ဖြစ်တယ်။ကျွန်တော်အဲ့ဒီဘုရားသခင်သားတဲ့ကျွန်တော်ရဲ့ဘဝမှာအလိုအဆုံဘုရားသခင်ဖြစ်ပါတယ်။ထို့ဘုရားသခင်ကိုကိုယ်တော်ရှင်ကိုယ်ကအမြဲလိုတယ်ဆိုတဲ့ခြင်းနဲ့ကျွန်တော်ဆက်ပြီးတော့ချီးမွမ်းကိုးကွယ်ကြပါစို့။See you.
ဒီအခေကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့မှာလည်းကျွန်တော်တို့အတူတူကွာရိုက်ခင်ရှိမှာကျွန်တော်တို့မိသားပြုရတယ်ရိုက်ခင်ရှိမှာကျွန်တော်တို့လူအပ်တဲ့ယာရီကိုတောင်းဖို့ရိုက်ခင်နဲ့တူမိသားဖွဲ့ချီးမွမ်းဖို့ကိုယ်ပွဲဖို့နှုတ်ကပတ်တော်အတူတူကွာခံယူဖို့ရန်အတွက်ပြင်ဆင်ပေးတဲ့ဖရာရဲ့အချိန်အားတွေ့ဖို့လို့ကိုကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်တို့တခါတည်းမှာကျွန်တော်တို့မိသ
ဖျူဖျဲဖြစ်စီနော်တယောက်နဲ့တယောက်နော်ကျွန်တော်ဘောချင်းမတူတဲ့ຢာတွေဟာတယောက်နဲ့တယောက်ချမ်းမှာနော်ကျွန်တော်ပြုတ်မှုဆက်ဆံခြင်းတွေကကျွန်ိဖျားခင်မနစ်သက်တဲ့ຢာတွေဖျားခင်ရဲ့နော်အလိုတော်တိုင်းမချင့်ဆောင်နိုင်တဲ့ຢာတွေရှိလာတဲ့အခါဘာတွေဖြစ်လဲလဲဆိုကျွန်တော်မိသားစုတွေ dysfunctional လို့ခေါ်တဲ့ကျွန်တော်မိသားစုဖျူဖျဲကိုယ်ရောကာယဖြစ်စီတဲ့အခြေအနေကိုကျွန်တော်များဖျားခင်ကတော့ကျွန်တော်မိသားစုတွေကိုကောင်းချီးပေးမှုဖြစ်။နောက်မိသားစုကိုဖျားခင်ကတိဆောက်တဲ့အခါမှာဖျားခင်အလိုတော်နဲ့အညီအသက်ရှင်ပြီးဖျားခင်ကောင်းချီးတွေခံစားရဖို့ဖြစ်တော်လေ။ဒါကတည်းမှလူတွေကကိုယ့်ရဲ့အလိုဆန္ဒကိုယ့်ရဲ့သဘောကိုယ့်ရဲ့အတ္တကိုယ့်ရဲ့မမာနကိုယ့်ရဲ့လောဘတွေကြောင့်ကျွန်တော်မိသားစုကြားထဲမှာပါဖြစ်စီတယ်။ဒါကတည်းမှခက်ခဲမှုကိုဖြစ်စီပါတယ်။ဆိုတော့ဒီနေ့မှာကျွန်တော်တို့ဗာတွေ့ရလဲဆိုကပောက်ချန်ခန်းကြီး34မှာပါတဲ့အကြောင်းအရာကိုကျွန်တော်တို့ဒီကွာခွန်အားယူဖို့ဖြစ်ဆိုတော့ဒါကတော့မိသားစုနဲ့ဆိုင်တဲ့အကြောင်းအရာဖြစ်တယ်ဒီထဲမှာပြန်ကြည့်တဲ့အခါဘာမတွေ့ရလဲဆိုတော့ဖယားနဲ့ဆိုင်တဲ့ဖယားရဲ့သတင်းစကားဖယားရဲ့ဖော်ပြမှုဖယားရဲ့ပြောဆိုမှုဖယားနဲ့သက်ဆိုင်တဲ့သမုတ်တဲ့အကြောင်းအရာဘာတစ်ခုမှမပါဘူးမိသားစုရဲ့အဖြစ်အပျက်အကြောင်းအရာတက်တက်ပဲဖြစ်တယ်ဆိုတာကိုတွေ့ရနောက်ခုကလည်းဒီဓမ္မဟောင်းထဲမှာဒီကျဒီ chapter လို့ခေါ်တဲ့34ခန်းကြီး34ဒီတို့ကိုထူချားတဲ့เนาะအကြောင်းအရာဖြစ်တယ်လို့ကျွန်တော်တို့နားလည်နိုင်ပါတယ်ဆိုတော့ဒီအကူမပြောခင်မှာကျွန်တော်ရှေ့ကိုပြန်ပြီးချိန်ဆက်ဖို့ဆိုရင်ကပောက်ချန်ခန်းကြီး34ကိုကြည့်တဲ့အခါမှာเนาะညတော့ခန်းကြီး33ကိုကြည့်တဲ့အခါမှာเนาะဘုရားအရန်ကိုလှပတဲ့เนาะဇက်လန်တစ်ပုဒ်အဲ့ဇက်လန်ကတော့ပါလဲဆိုတော့နှစ်ပေါင်း20ကျော်ကင်းกว่าဝေးกว่าသွားတဲ့เนาะခါတိမှုတွေနဲ့နှစ်ပေါင်း20ကျော်နေထိုင်ခဲ့ရတဲ့เนาะအေးတော်နဲ့เนาะဒီဘက်မှာလည်းသူကြောက်ရွံ့ခြင်းနဲ့နှစ်ပေါင်း20နေခဲ့ရတဲ့ຢာကုတ်ညီကိုလျောက်ပြန်လဲစုံတွေ့တဲ့အကြောင်းညာရဲ့အဖြစ်ပြက်ပဲဆိုတော့သူ့ရဲ့အကူကတော့သူ့ညီကိုတွေ့ဖို့လူ400နဲ့ခြိလာတဲ့ခါမှာသူ့ရဲ့ညီဖြစ်တဲ့ຢာကုတ်ကကြောက်ရွံ့စိုးရိမ်တုန်လှုပ်ရဲ့သူပြင်ဆင်တယ်ဖះစီကိုတိုးဝင်တယ်ဖះကိုသူတနာခံတယ်ဖះကိုပြောတယ်ကျွန်တော်ကြောက်တယ်ကျွန်တော်မတတ်နိုင်ဘူးပြောတယ်ဖះခင်ကသူ့ဘက်မှာရှိပြီးမှเนาะသူ့ရဲ့ပြုတ်မှုလှုပ်ဆောင်ခြင်းနဲ့ပြောဆိုခြင်းအပြင်တော့လည်းကောင်းဖះခင်ကကြူပြီးမှအေးတော်နှလုံးသားကိုပြင်ဆင်ထားပေးခြင်းနဲ့ရောက်တွေ့တဲ့အခါမှာခါးသင်းမှုတွေပဲပြောင်းတယ်เนาะအင်မတန်လှပတဲ့ reconciliation လို့ခေါ်တဲ့ပြန်လည်တည်ငြိမ်မှုကိုတွေ့ရတယ်ကျော်အဲ့ဒီပြန်လေတင့်မြတ်မှုကထူးခြားပြီးမှအင်မတန်မှလှပတဲ့ဇလံတပုတ်ဖြစ်တယ်ဆိုတာကိုကျွန်တော်တို့
ဒီနေ့ဒီဓမ္မဟောင်းမှာကြည့်တဲ့အခါမှာမြင်ရပါတယ်သူ့ရဲ့အကိုအေးတော်ကလည်းခွင့်လွှတ်ပေးတယ်နောက်ခွင့်လွှတ်ပြီးမှနောက်သူ့ရဲ့ညီကိုလက်ခံတယ်သူ့ရဲ့ညီကလည်းခொနဲ့ချင်းတဲ့အောင်ပြတ်ဝုတ်ပြီးမှရှင်ဘရင်ကိုတွေ့တကယ်တော့နော်ပြတ်ဝုတ်ပြီးမှသူ့ရှင်မှာရှိတဲ့စီးစိမ်နဲ့ဥစ္စာကြီးထဲကနေတရိษံပေါင်းစု900ကျော်သူပြတ်ပြီးမှဘာလို့လဲဆိုတော့သူ့အကိုကိုမြတ်တာပြလဲစိတ်ကိုဖြည့်စီတယ်ဒါနဲ့မကဘူးသူ့ကိုသူပြောတယ်ကိုရောကိုတွေ့ချင်းကဖယားကိုတွေ့တကယ်တော့တော့သူ့ရဲ့အပြောဆိုနဲ့အပြုမှုချင်းအလောက်ဆောင်ချင်းကသူ့ကိုတွေ့ကြစီတယ်တော့သူ့အကိုကိုတကယ်ကိုနူးညွတ်တဲ့နှလုံးကိုဖြစ်စီပြီးမှခွင့်လွှတ်ချင်းကိုခံရအဲ့ဒီညနေစကြောခံစားတဲ့ဤတော်ကလည်းဘာဖြစ်လဲသူ့ရဲ့ခါးသီးမှုတွေလွတ်မြောက်ခြင်းခွင့်ကိုရတယ်တစ်ဖက်မှာလည်းကြောက်ရွံ့ခြင်းနဲ့ပြေးလွှားနေရတဲ့ရာကုန်ရဲ့အသက်တာမှာလည်းသူနဲ့အကိုနဲ့ခွင့်လွှတ်ခြင်းအပြင်ခွင့်လွှတ်ခံရပြီးတဲ့အခါမှာသူ့ရဲ့လွတ်မြောက်မှုကိုခံရတဲ့အကြောင်းအရာကိုကျွန်တော်တို့ကြည့်တဲ့အခါမှာတွေ့ရဆိုတော့ဒါကတော့အင်မတန်လှပတဲ့ဇလံတစ်ပုဒ်ကနေဒီ34ရောက်လာတဲ့အခါမှာတော့ကျွန်တော်ဝဲပြားလို့เนาะကျွန်တော်ဝမ်းနေစရာကောင်းတဲ့အဖြစ်အပျက်ကိုပြန်လည်၍တွေ့ရတဲ့အခြေအနေတစ်ခုကိုမြင်ရတယ်ဆိုတော့ကျွန်တော်တို့ခုနကပြောခဲ့လို့ပဲမိသားစုမှာကျွန်တော်တို့မငြိမ်ညွတ်မှုနော်တယောက်နဲ့တယောက်ကျွန်တော်တို့တဘောထားချင်းမညီညွတ်မှုတွေကမိသားစုကိုပြုတ်ကွဲစေတယ်မိသားစုကိုဖျို့ဖျဲဖြစ်စေတယ်မိသားစုကိုပြဿနာနဲ့ဝမ်းနည်းစရာကိုဥတီစေတဲ့အကြောင်းညာအဖြစ်ပြက်ကိုဒီမှာကြည့်ရခါမှာတွေ့ရဆိုအခန်းကြီး34ကတော့ဘာလို့ဘာလဲဆိုတော့ယာကုပ်ကသူ့ရဲ့မယားဖြစ်တယ်ပထမမယားဖြစ်တယ်လေအာမှာသမီးတယောက်ပါတယ်အဲ့သမီးကတော့ဘယ်လိုလဲဆိုဒီနာထူးခြားတယ်အဲ့ဒါထူးခြားတယ်ဆိုတော့ယောသမာသားရီကြီးပဲအော်ယာကုပ်မှာသားရီကြီးပဲเนาะဖော်ပြချင်းခံရပြီမဲ့တူးသီးသောအမျိုးသမီးပါလာတယ်အဲ့ဒီသူကတော့ဒီနာဖြစ်ဆိုတော့ဒီနာဒီလေအာနဲ့ယာကုပ်နဲ့ရတဲ့သမီးဖြစ်ဆိုတော့အဲ့ဒီဒီနာကလာပါတဲ့အမျိုးသမီးချောတဲ့အမျိုးသမီးလည်းဖြစ်ဆိုတော့ယာကုပ်ကသူ့အကိုနဲ့တွေ့ပြီးတဲ့အခါမှာသူ့ကိုကသူ့နဲ့သူတွားဖို့ပဲသူကတော့ဆက်ပြီးမှတခြားနေရာကိုသွားဖို့သူရည်ရွယ်ချက်ရှိတဲ့အခါမှာဆိုတော့သူ့ကိုယ်ကိုသူအရင်လွတ်လိုက်ပြီးမှသူဒီရဲ့ဘယ်နေရာကိုရောက်လဲဆိုရှေခင်ဆိုတဲ့နေရာဒေတာကိုရောက်လာတယ်အဲ့ဒီဒေတာမှာသူနေရာကျတဲ့အခါမှာအဲ့ဒီမှာဘာတွေရှိတယ်လဲဆိုတော့အဲ့ဒီအပီကိုအစိုးရတဲ့ဟာမောမင်းရှိတယ်ဆိုတော့ဟာမောမင်းမှာသားရှိတယ်เนาะအဲ့ဒီသားကဒီနာကိုတွေ့တဲ့အခါမှာဒီနာကတည့်ရတော့နော်ဒီအဲ့ဒီဒေတာမှာရှိတဲ့ခန္ဓာသူတွေနဲ့သွာလာခန္ဓာအမျိုးမျိုးသွာလာရင်းနဲ့ဟာမွန်ရဲ့မင်းသားကတွေ့တဲ့အခါမှာသူကချစ်မြန်နိုးပြီးမှသူကသွားပြီးမှယူပြီးမှအိတ်တယ်ပြောမယ်ဆိုတော့ rape လုပ်လိုက်ဆိုတော့ရှုံချလိုက်နော်သူများတာသမီးကိုရှုံချဆိုတော့အဲ့ဒီအချောင်းကိုရှုံချပြီးတဲ့အခါမှာအဲ့ဒီဟာမွန်မင်းရဲ့သားကသူ့ကိုချစ်မြန်နိုးပြန်တယ်ဆိုတော့အဲ့ဒီအချောင်းကိုဘုရားတိလဲဆိုယာကုပ်ကတိနော်ယာကုပ်ကတိတယ်ပြီးပြီးတဲ့အခါမှာတဲ့ယာကုပ်ကဘာမှမပြောဘူးနော်သူကလာပြီးမှလက်ထပ်မယ်ဆိုတဲ့အကြောင်းအရာကိုလာပြီးကန့်လန့်တယ်နော်ဒီဟာမောမင်းကသူ့သားကလည်းအချင်းချင်းသူ့အဖေကိုပြောတဲ့အခါမှာပူဇော်တဲ့အခါမှာကျွန်တော်လက်ထပ်ပြရစီဒီမျိုးသမီးကိုကျွန်တော်ယူပြစီလို့ပြောတယ်သူ့အဖေကလည်းသူ့ကိုလက်ထပ်ပြရတဲ့ယာကုပ်ရမယာကုပ်ကဘာမှမပြောဘူးဆိုင်းတယ်နော်တိတ်ဆိတ်စွာနေအဲ့ဒါနဲ့ဒီနာရဲ့မောင်တွေကနော်ညီအကိုတွေမောင်နှမတွေကတခြားမှာရောက်နေကြအဲ့ဒီအချိန်မှာဆိုတော့သူတို့တွေကတော့ရက်ကပြန်လာတဲ့ခါမှာသတင်းကြားလို့စိတ်ဆိုးဒေါသထွက်ဘာလို့ငါတို့ညီမကိုနော်ငါတို့ရဲ့အမကိုဒီလိုမျိုးလုပ်တယ်လေဒီလိုမတရားပြုကျင့်ခြင်းကအင်မတန်မှဆိုးညစ်ပါလားဆိုတော့သူတို့ကစိတ်ထဲမှာတေးထားတယ်ကြံစီထားတယ်ငါတို့ဒီလိုလို့လုပ်လို့မဖြစ်ဘူးငါတို့ကဘာလုပ်လဲသူတို့တွေကိုလက်စားချင်ပဲဒီအကြောင်းအရာနဲ့ပတ်သက်ပြီးမှသူ့ရဲ့ဖခင်ဖြစ်တဲ့ယာကုပ်ဘာတစွန်းတစမှာမသိဘူးသူကိုယ်တိုင်နဲ့တာဝန်ယူပြီးလုပ်ပေးတာဘာတစ်ခုမှမရှိဘူးဆိုတော့အဲ့ဒီမှာဟာမောမင်းကလာပြီးမှသူ့ရဲ့သားတွေကမ်းလန်းဝင်မကောက်ဘာပြောလဲနှစ်ဦးနှစ်ဖက်ငါတို့အတူတကွနေကြစို့ဒါငါတို့နေရာဖြစ်ပေမဲ့မင်းတို့ရဲ့နေရာလည်းဟုတ်တယ်မင်းတို့ရဲ့အုပ်စာတွေတိုးပွားလက်လာပါတိုးပွားအောင်လို့လုပ်ပါငါတို့လည်းကိုကြီးမေမဆမဲ့လက်ဆောင်ဗန္ဓာရီကိုပေးတယ်။ဟာမင်းတို့ရဲ့တာသမီတွေငါတို့နဲ့ထိန်းချငါတို့ရဲ့တာသမီဆိုတော့ peace building เนาะငြိမ်းချမ်းရေးတည်ဆောက်ဖို့ရန်အတွက်ဟာမောမင်းကလာတယ်။အဲ့ဒါနဲ့ယာကုပ်ရဲ့သားတွေကအကြံရှိတယ်။ဘာအကြံရှိတယ်လဲဆိုတော့ဟုတ်ပြီလက်ထပ်မယ်ဆိုငါတို့ကအရေးဖြားလေးတဲ့လူဖြစ်တယ်။မင်းတို့ကတော့အရေးဖြားလေးတဲ့လူမဟုတ်ဘူး။ဒါဆိုတော့ငါတို့ဘယ်လိုလုပ်မလဲ
ဒါဆိုမင်းတို့ဒီငါရဲ့ငါတို့ရဲ့အမဝရကလိုချင်နေဆိုရင်တော့ဘာပဲဖြစ်အရေးဖြားကြီးရမလဲငါတို့ရဲ့ပါတာဝင်ငါတို့ရဲ့ထုံတန်းစင်တာရလောက်အောင်ပြောရအောင်ဟုတ်ပြီအောက်ဆုံးမှာတို့တွေလည်းလှုပ်ဆောင်တယ်လှုပ်ဆောင်နေအချိန်မှာတုံးရမြောက်တဲ့အချိန်မှာအလွန်နာတဲ့အချိန်မှာနော်ရှုမောင်နဲ့ရှုမောင်နဲ့လေဝိကဒါဆွဲပြီးမှအဲ့ဒီမြို့မှာရှိတဲ့ယောက်ျားတွေကိုတတ်တယ် တော့တချမ်းကြီးကိုယ်ပြီးပါတယ်လို့တော့မပြောဘူးအထီးကနဲ့ရောက်ပဲပေါ်ပြရှိမောင်နဲ့လေဝိပဲဆိုတော့သူတို့တွေကတန့်ပြပြီးတဲ့အခါမှာအဲ့ဒီမြို့ကြီးကတော်တော်ကိုဆူဆူဝါးဝါးခံရတယ်အဲ့ဒီအချောင်းကိုရာကုတ်ကတည့်ရင်အခါမှာအင်မတန်မှစိတ်ပြက်တယ်အင်မတန်မှဝမ်းနေတယ်ဟာငါကိုရှုံချစရာဖြစ်အောင်မင်းတို့လုပ်ပြီ ငါတို့ကလူနေစုဖြစ်တဲ့သူတို့တွေကငါတို့ကိုဆက်ပြီးမှအနိုင်ကျင့်ငါတို့တို့ဒုက္ခပဲဆိုရင်ညှိတွားမြည်တမ်းရဲ့เนาะချက်ယွန်းချင်းတဲ့သူသူ့ရဲ့သားတွေကိုပြန်ပြောရအကြောင်းအရာကိုဒီထဲမှာကြည့်ရအောင်ပါတွေ့ရတယ်ဆိုတော့ကျွန်တော်တို့နည်းနည်းဒီအသေးစိတ်နည်းနည်းပြန်ပြီးမှကြည့်ရအောင်ဒီထဲမှာဘာတွေ့ရတယ်လဲဆိုတော့ဟာမော်မင်းသားရှေခင်ကဒီနာကိုမြင်နေယူပြီးမှပါလို့လေအဲ့တယ်အသေးရှုပ
လေအားဖွားမြင်သမီးတို့ထိုးပြီးဤအမျိုးသမီးတို့ကိုအကြည့်ရှုသွားရတွင်သူဘယ်သွားနေလဲအဲ့ဒီမှာရှိတဲ့အမျိုးသမီးတွေနဲ့ပေါင်းဖော်ဖို့ရန်သူကြိုးစားပေါင်းဖော်နေတာလည်းဖြစ်နိုင်တယ်เนาะအရင်ကပေါင်းဖော်ပြီးဖြစ်နိုင်တယ်ပြီးတော့ကမှသူသွားလဲတာလည်းဖြစ်နိုင်တယ်เนาะဒါပေမဲ့သူ့ရဲ့ပေါင်းဖော်ခြင်းကမယုံဖျားကိုမသိတဲ့သူဖျားကိုမယုံတော့သူတွေနော်ဖျားနဲ့စန့်ကျင်ပဲရှိတော့သူတွေနဲ့ပေါင်းဖော်တဲ့ခါမှာပျက်စီးခြင်းကိုမြင်ရတယ်။နောက်တစ်ခါပြန်မှာဒီနေ့ကျွန်တော်တို့ရဲ့ပေါင်းသင်းခြင်းဒီအရေးကြီးပါတယ်။ဒီနေ့ဖျားကိုသိတော့သူညာနဲ့ကျွန်တော်အသက်ရှင်တတ်ဖို့လိုတယ်။ဖျားကိုသိတဲ့လူတွေနဲ့ကျွန်တော်တို့သွားလာတတ်ဖို့လိုတယ်။ဖျားနဲ့စကားပြောတတ်တဲ့လူတွေနဲ့ကျွန်တော်တို့မစကင်းမကွဲမခွာအသက်ရှင်တာဘာကြောင့်လဲဆိုတော့ဝိညာဉ်ရေးရာ connection လို့ခေါ်တဲ့ကျွန်တော်ဝိညာဉ်ရေးရာဆက်လွယ်ပတ်သက်မှုတွေအရေးကြီးပါတယ်။ဘာကြောင့်ကျွန်တော်အသက်တာတွေမကျသွားဘူး။ကျွန်တော်အသက်တာတွေမဆုံးရှုံးဘူး။ကျွန်တော်အသက်တာတွေမဖြစ်စည်းသွားဘူး။ဒီနေ့ကျွန်တော်တို့ဝိညာဉ်သဘောရှိတဲ့အနေနဲ့အမြဲတမ်းမလုပ်ထောက်မှာစိတ်ကပ်ထားဖို့လေ။နော်။ကျွန်တော်ဒီနေ့ဒီခေတ်အချိန်ကာလမှာဆိုရင်နော်ကျွန်တော်ဟိုမယုံကြည်သူတွေနဲ့ပေါင်းဖော်ခြင်းကမလုပ်ရဘူးလို့ပြောတာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်အဓိကကျွန်တော်တို့ဒီယုံကြည်သူများကျွန်တော်ခရစ်တော်ကိုတကယ်ပဲယုံကြည်နဲ့ခံတဲ့သူတွေနဲ့နိကတ်စွာခရစ်တော်ကိုတကယ်နောက်လိုက်ကောင်းနေတဲ့ကျွန်တော်အထူးတကွာဆက်လွယ်ဖို့အထူးပြင်တော့အသင်းတော်မှာကြီးပြင်းဖို့ဒီနေ့ခေတ်မှာလူငယ်တွေအသင်းတော်မှာကြီးပြင်းဖို့အားနေလာတော့တချို့ကျွန်တော်တို့အမျိုးသားတွေအသင်းတော်မှာအားနေလာတယ်ဆိုတော့အသင်းတော်မှာကျွန်တော်တို့ကြည့်ရင်ဗာတွေ့ရသလဲဆိုတော့အမျိုးသမီးတွေများတယ်တခါတည်းမှာကျွန်တော်တို့အသင်းတော်ရဲ့ဝတ်ပြုစည်းဝေးဆိုတာအမျိုးသမီးစည်းဝေးလာလို့ထင်မှတ်ရအောင်နော်ဘာလို့လဲဆိုကျွန်တော်အမျိုးသားတွေကတော်တော်များအသိတော်မှာမလာတော့ဆိုတော့ဘာလို့ကြလဲသူတို့အဲ့ဒီအားလိုက်ရဖြစ်သောကြောင့်တင်းငွေနေနေဆိုတော့မိတ်ဆွေတွေနဲ့တွေ့ကြတယ်လေကြတယ်ပတ်ကြတယ်ဒီခါလေးအိမ်မှာအနားယူကြဒီနေ့ဖယားနဲ့သွားဖို့လို့ဖယားလူတွေနဲ့ကျွန်တော်အသက်ရှင်နေဖို့လို့ဖယားတခင်နဲ့ကျွန်တော်စီးကပ်ထားဖို့လို့ဒီစီးကပ်မှုရွေ့ရခြင်းကဒီနေ့ပြည့်စုံဆုံးရှုံးခြင်းကိုဖြစ်စီတယ်နောက်ဒီချက်ကျွန်တော်တို့မှာကြည့်တဲ့အခါမှာဟာမောမင်းသားကမာမောမင်းရဲ့သားကအထင်အကို rate လုပ်ပြီးတဲ့အခါမှာရှုံချပြီးတဲ့အခါမှာသူကမပြန်ခံစားတကယ်ကိုသူချစ်ပြီးနှစ်သက်ပြီးမှပေါင်းဖော်ဖို့ရန်အတွက်သူစူးစားပြန်လေတဲ့ပေါင်းဖို့ရန်အတွက်သူစူးစားဒါကြောင့်မို့ခမဲတော်ဟာမောထံတို့ဝင်ရင်ဤမိမကိုကျွန်ုပ်ကျင်ပဲဖြစ်စေခြင်းကတောင်း၍ပေးတော်မူပါဟုလျှောက်ဆိုတယ်။ဟာကျွန်တော်အတွက်ပြီးပါတဲ့ကျွန်တော်ကယာကုပ်ကမိမိသမီးတီနာကိုရှေခင်မင်းသားရှုံချချောင်းကိုကြားသိတော်လေမိမိသားတို့ဒီတော်ရမှာတရိတ်ဆန်တို့နဲ့အတူရှိပြီဖြစ်သူတို့ကိုငှက်လင်းနဲ့တိတ်ဆိတ်စွာနေတယ်ဆိုတော့သူ့ရဲ့သားတွေကိုစောက်ဘာလုပ်ရမလဲဆိုတဲ့အကြံစီသူမသိလို့လည်းဖြစ်နေတယ်ဆိုတော့တိတ်ဆိတ်စွာနေတယ်ယာကုပ်ကဒီနေ့ယာကုပ်ဒီအိမ်တော်မှာအိမ်တော်ရဲ့ဦးစီးဖြစ်ခေါင်းဆောင်ဖြစ်တာဝန်အရှိဆုံးလူဖြစ်ဒီနေ့သူတပိတယောက်တလူဖြစ်တဲ့အရာပေါ်မှာတော့သူဘလို့တုတ်ပြန်တယ်လေဒီမှာကြည့်တဲ့အခါမှာ तू သိတယ်တဲ့သိတဲ့အခါမှာတိတ်ဆိတ်စွာနေတယ်နေဖခင်တယောက်ကတပိတယောက်တလူလောက်ခံရခြင်းပေါ်မှာတိတ်ဆိတ်စွာနေခြင်းကဘလို့ဖြစ်မလဲဒီနေ့ဖခင်တယောက်နေတာဝန်ရှိပါတယ်ဖြည့်ရှင်းဖို့ရှိမယ်เนาะဒီအရာအတွက် तू က
ော်ရှေ့ကနေသူကမမမမရက်ပြီးလှုပ်ဆောင်ရမယ်သူဖြစ်တော်လဲတိတ်ဆိတ်စွာနေတဲ့သူသားတွေကိုသူစောင့်နေဒီမှာကြည့်တဲ့အခါမှာ irresponsible ခေါ်တဲ့ယာကုပ်ကတာဝန်ယူမှုအားနေတာကိုဖခင်တယောက်အနေနဲ့ခေါင်းဆောင်တယောက်အနေနဲ့တာဝန်ယူမှုအားနေတာကိုကျွန်တော်တွေ့တယ်ဒါမှမဟုတ်အဲ့ဒီယာကုပ်ကင်တွယ်ဖြည့်ရှင်းဖို့ရန်အတွက်ချစ်ချင်းကင်တွယ်ဖြည့်ရှင်းဖို့ရန်အတွက်ယာကုပ်ပြက်ကွက်ခဲ့အဲ့တော့ဘ누구ကလာကင်တွယ်လဲတဲ့သူပြက်ကွက်တဲ့အခါမှာသူ့သားတွေကင်တွယ်နော်သူ့သားတွေကသူ့ရဲ့ကိုစားအဲ့ဒီယာကုပ်ကင်တွယ်တဲ့အခါဘာဖြစ်လဲပိုပြီးဆိုးတဲ့အမှုဝမ်းနေစရာကောင်းတယ်အမှုဖြစ်စီတယ်ဒါမှမဟုတ်ကျွန်တော်တို့အိမ်တော်တွေမှာဖခင်တွေအရေးကြီးပါတယ်ဖခင်တွေကျွန်တော်တို့ပြက်တနာတွေဖြစ်လာတဲ့အခါမှာကျွန်တော်တို့အခက်ခဲတွေကြုံလာတဲ့အခါမှာလက်ရှောင်နေဖို့မဟုတ်ဘူးလေဖခင်တွေကတာဝန်အရှိဆုံးဖြစ်တော့ကြောင့်ကင်တွယ်ဖြည့်ရှင်းဖို့ရန်အတွက်တာဝန်အကြီးဆုံးလူများဖြစ်တာဝန်ယူရမယ့်သူတွေဖြစ်တယ်လက်ရှောင်ရမှာမဟုတ်သူတို့ဘာကိုလောက်ခိုင်းရမယ့်ကိစ္စမဟုတ်ဘူးလေအကယ်၍ညာကျွန်တော်လက်ရှောင်ရင်တခြားလူတွေကအဲ့ဒီလူနေရာမှာကျွန်တော်အလုံးလုံးမှာဖြစ်တယ်ဒါမှမဟုတ်ကျွန်တော်ခေါင်းဆောင်မှုမှာဘာတွေ့ရလဲဆိုခေါင်းဆောင်တယောက်ကခေါင်းဆောင်ဖြစ်ရတာနဲ့ကောင်းဆောင်နေကောင်းဆောင်မဟုတ်တဲ့လူကအဲ့ဒီလူနေရာမှာကောင်းဥဆောင်ကောင်းမှာဖြစ်ဒါအမှန်ပဲဒီနေ့လောကဆိုတော့ယာကုပ်ဒီတဲ့သူဥဆောင်ရမယ့်အရာတစ်ခါပြက်ကွက်တဲ့ခါမှာဘယ်သူဥဆောင်လာလဲသူသားတွေဥဆောင်သူသားတွေဥဆောင်တော့မှန်ကန်တဲ့လမ်းကြောင်းလားမဟုတ်ဒီမှာကြည့်တဲ့ခါမှာထို့နောက်ရှီခင်ပတ်ဟာမမင်းဒီယာကုပ်နှုတ်ဆက်ခြင်းကယာကုပ်သားတို့တင်းကြတော့ကတော့အရင်မှာပြန်ရောက်ကြပြီထိုမင်းသားဒီယာကုပ်သမီးအိမ်ကြီးဣသလအမျိုးနိုင်မိုက်တော်အမှုမပြုတ်အပ်တော်အမှုကိုပြုတ်မိသောကြောင့်သူတို့ဤစိတ်နာ၍အလွန်အမျက်ထွက်ကြ၏အလွန်အမျက်ထွက်အယံကိုစိတ်ဆိုးဒေါသထွက်ဟာမောမင်းကလည်းသူတို့နဲ့နှုတ်ဆက်ငါသားရှိခင်ဤသူတို့တင်တို့တမိကိုအလွန်ချစ်အားကြီးပါ၏အလွန်ချစ်ပါတယ်တဲ့ထိတ်ညာပြစားကြပါတော့သင်တို့ဒီငါတို့နဲ့အချင်းချင်းထိတ်ညာခြင်းကိုပြုတော့မင်းတို့လည်းငါတို့ရှိမှရှစ်သားသမီးတွေနဲ့ထိတ်ညာပါမင်းတို့သားသမီးတွေနဲ့ငါတို့ထိတ်ညာမယ်အပြန်လန်နော်ငါတို့တာဝန်မိညာနဲ့စုံဖက်ကြတော့တင်းတို့ဒီငါတို့နဲ့တူနေဤပြည်နဲ့အစိတမရှိနေရာချလဲဖောက်ကားရောင်းဝယ်ခြင်းကိုပြုအပိုင်ယူကြတော့ဟုဆိုလေဤလာဘာကိစ္စမရှိငါတို့နဲ့အတူတူပေါင်းဖို့မှာတကယ်ကိုသဘောထားကြီးစွာဖြစ်နော်ဟာမောမင်းကလာပြီးမှတို့နဲ့တွေ့ဆုံလေရှေခင်ကလည်းတင်းတို့စိတ်နဲ့တွေ့ကြပါလိမ့်တောင်းလို့မြောက်ကိုပေးပါမိကြောဥစ္စာဖြစ်စီလက်ဆောင်ပန္နာဖြစ်စီနေမြောက်မဆိုတောင်းလိုက်တိုင်းပေးပါမိဤမိမကူတာငါအထင်ရှားပေးစားပါဟုမိမကြီးအဘနဲ့ပေါင်းလို့အားဆိုရင်ဟာမောမင်းရဲ့သားကလည်းအင်မတန်ချစ်တဲ့ကောင်ပြောပါတယ်ဘာပဲပြောပြောဘာပဲတောင်းတောင်းကျွန်တော်ပြင်မယ်တဲ့ယာကုပ်ကသားတို့ဒီယာကုပ်ဤသားတို့နှမဒီနာကိုရှေခင်မင်းသားရှုံ့ချသောအကြောင်းကိုစင်ကြည်မင်းသားနဲ့ဟာအဘဟာမောကိုပြည့်ရည်နဲ့ပြန်ပြောတယ်เนาะအဲ့တော့ဘသူတွေကဥဆောင်လာလဲသူ့ရဲ့သားတွေကဥဆောင်လာတယ်ကျမတို့နမအရေးဖြားလေးချင်းမင်္ဂလာမခံတဲ့လူတွေမှာပေးစားနိုင်မှုတဲ့တရားမမင်္ဂလာခံရမယ်ကျွန်တော်ဘာသာအတိုင်းပြုရောက်ကြတဲ့အရေးဖြားလေးချင်းမင်္ဂလာခံနေကျွန်တော်ဝန်ခံမှာပဲသဘောတူပါတယ်လို့ပြောတာငွေဆက်ချက်မှာတို့ဖြစ်နေကျွန်တော်တို့တမီးကိုတို့အားပေးစားရင်တင်တို့ဤတမီးနဲ့လည်းစုံပဲကြသဖြင့်တင်တို့နဲ့အတူနေထိုင်တမျိုးတည်းနေကြတယ်တော့မဟုတ်ကျွန်တော်တို့စကားကိုနားမထောင်အရေးဖြားလေးမင်္ဂလာကိုမခံနေကျွန်တော်တို့တမီးကိုယူရသားမိဟုဆိုကြတယ်ထို့စကားကိုဟာမောမင်းနဲ့တားလို့ရှိခင်နှစ်သက်၍သူမင်းသားဒီယာကုပ်သမီးကိုချစ်အားကြီးတော့ကြောင့်၎င်းအပိုင်အမျိုးသားချင်းအပေါင်းတို့တဲ့အသေးရှိတော့ကြောင့်ချက်ချင်းဝန်ခံလိုချင်လုံးလုံးကြောင့်ဟောသူကတော့မတရားပြုတ်ခဲ့တာပဲဒါပေမဲ့အဲ့ဒီပုံမှာသူဆွဲလန်းချစ်ခင်နှစ်သက်လာတဲ့အခါမှာမရမကသူဘာပဲလောက်ကလောက်ကဘာပဲပေးရပေးရဆိုနောက်ဆုံးမှာအရေးဖြားလိရမယ်ရတယ်လေအရေးဖြားလိမယ်နောက်သူတို့တွေကရရင်ငါတို့ရှိမှာပဲနေငါတို့ကြိုက်တယ်လို့လုပ်ပါလို့သူတို့ကခွင့်ပေးတဲ့အခါမှာเนาะအဲ့လူတွေကစကားနားထောင်အငငယ်နဲ့ဆက်ပြီးမှာဟာမောမင်းနဲ့သားတော်ရှိခင်ပြောတဲ့စကားကိုထုံမြို့စကားထွက်တော်သူအပေါင်းနားထောင်၍ယောက်ျားရှိမြတ်တို့အရင်ဖြားလိမြာမင်္ဂလာကိုခံရကြတယ်ဆိုတော့ရှိမြတ်အကုန်လုံးကဘာလို့လဲအရင်ဖြားလိမင်္ဂလာခံတယ်အဲ့သုံးရမြောက်တဲ့နေ့ကအလွန်နာကျင်တဲ့နေ့မထိလို့တော့ထလို့လုံလို့တော့မရတဲ့အချိန်ပါတဲ့လေဝိညီတော်နှစ်ယောက်ပြောတဲ့ခါမှာရှိမောင်းတယ်လေဝိကထပြီးမှเนาะသူတို့တွေကအရင်ဖြစ်တာเนาะဒီနာနဲ့အရင်ဖြစ်တဲ့ခါမှာဒီနာမောင်းနှစ်ယောက်ဖြစ်တဲ့လေဝိနဲ့ရှိမောင်းနှစ်ယောက်ထဲလို့ပြောတဲ့ကျမ်းစာမှာတော့เนาะကျွန်တော်ဒီမှာတော့မှတ်တမ်းတင်တာနှစ်ယောက်ပဲကျန်တဲ့ညီကိုတွေတော့မတွေ့ဆိုတော့နှစ်ယောက်ကဓာဆွဲကန်မှာအဲ့ဒီမြုပ်ကိုတိုက်တဲ့ခါမှာတဲ့အဲ့ဒီမှာရှိတဲ့ယောက်ျားအလုံးကိုတတ်တယ်တဲ့เนาะ
Hamo mene taro shaking kule dhane nene tat. Eri mene kule tat. Tuk ta kule tat. Dina ku shaking ema nau yuwe piyan dwa jya. Mimi nama shum cha cha mu khanda. Ta panya kong taro li. Ate ta piwa turu siya dwa piyan. Miu ko luye piyasi de. Ta yon maka luye piyasi de. To say dwa mi ma sa yi miu shi de miya le shi miya au sa. Turu ta miya tu ye pa mu ten le. Eno nai shi miya ku luyu piyasi de. Ta yon maka wu no. Lu yu piyasi de adama hu pa la. No. To ka ya kong ka. Then you know the ngā gu nyin se cha Yākū pa pyo le pshet la ma. When you know the ngā gu nyin se bhi. Ngā gu lu pyo ra. Tukku tu uti bhi ma. Kanani lu pherasi lu di uta. Ipi daru li ngā gu yun sha ang pi jai. Ngā gu yun sha bu. When you know the ngā gu nai lu yi tu api ne le re. Ngā gu ar ne do ja. Tu ro di su yi ngā gu ta yi tu ngā gu en en na gu pya si ja le yi. ဟာအကဲရင်ငါတို့အလူနေစုလေသူတို့ကလူများစုသူတို့ကစုပြီးငါတို့တိုက်ရင်တော့ငါတို့သိမှာပဲတဲ့။ငါရှိမှောင်နဲ့လေဝိတုအာဆိုရီသူတို့ကငါတို့နမကိုပြေတစားကဲ့သို့မှတ်ရင်ပြရမှာပြောပြန်ဆို။သူတို့တွေကငါတို့ကိုဘယ်တော့မှလည်းပြေတစားကဲ့သို့မှတ်ပြီးမှလောက်ရမှာမဟုတ်ဘူးတဲ့ဒီအချိန်ဒီပေါ်မှာ။သူတို့ဒီမှာပြန်ကြည့်ရခါမှာဘာတွေ့ရတယ်လဲဆိုတော့ရာကုတ်ရဲ့ပြက်ွက်ခြင်းကနော်။ ပြက်ွက်ခြင်းကသူ့အိမ်တော်မှာသူကတာဝန်အရှိဆုံးပဲသူကခေါင်းဆောင်ဖြစ်တဲ့အိမ်တော်ကိုဥစည်းတဲ့လူဖြစ်တယ်သူကတာဝန်အရှိဆုံးလူကဒီလိုပြက်ွက်တဲ့အခါမှာတဲ့ဘာဖြစ်စီလဲဆိုတော့ဒီနေ့အိမ်တော်မှာဝမ်းနေစရာဖြစ်စီ။နောက်သူကဥဆောင်ရမယ့်နေရာသူကဥဆောင်ပြီးလောက်ရမယ့်နေရာမှာရှိတော်လဲဥမဆောင်တဲ့အခါမှာသူ့ရဲ့သားတွေကသူ့ကိုစားဥဆောင်။ဥဆောင်တဲ့အခါမှာမှန်ကန်တဲ့ဥဆော
mi ta su twet daw la ga tru ye ta mai ma wan ne sia chang go phit si le am lo di ni chan lo ba na le pu le so lo di ni phaya thakin ga chan lo go khan an tha le niya ma be niya le khaung saung niya khan an khaung saung niya ma ta won shi daw du a phit ta won shi shi phit ta won yu bi lo saung ta pu le di ni ma lo saung tai ဒီတာဝန်မယူတဲ့တာဝန်ယူဖို့မဟုတ်တဲ့လူကကျွန်တော်တို့နေရာမှာတာဝန်ယူလှုပ်ဆောင်ပြီးမှပျက်စီးဆုံးရှုံးခြင်းကိုဖြစ်စီမှာဖြစ်တယ်။နောက်ဆုံးကကျွန်တော်ကြည့်တဲ့အခါမှာခန်းကြီးကပောက်ချံခန်းကြီး49မှာဗာတွေ့ရတယ်ခန်းကြီး49အငယ်5ကနေ9မှာယာကုပ်ကနောက်ဆုံးသူမသေးပြီးမှမျက်စိမမိတ်ခင်မှာသူ့ရဲ့သားသမီးတွေကိုသူကောင်းချီးပေးတဲ့အခါမှာသူပြောတယ်49 5ကနေ9ရှိမောင်နဲ့လေဝိညီအကိုဖြစ်၏အတ္တမအမှုကိုကြံသည့်အတိုင်းပြီးစီးကြပြီငါဝိညာဉ်ဤသူတို့လျှော့ဝဲခြင်းအမှုတဲတို့မဝင်ရငါဘုံဤသူတို့စီဝေးရနေအသိမခွဲရသူတို့ဒီအမျက်ထွက်ရလူအသက်ကိုတတ်ကြပြီကိုယ်အလိုသို့လိုက်၍မြို့ကိုဖျက်ကြပြီသူတို့ပြင်းစွာထွက်သောအမျက်ကြမ်းတမ်းစွာသောဒေါသကြီးချင်းချင်းကိုခံပါစေသောယာကုပ်အမျိုးဣတေလအနွယ်သားတို့တွင်သူတို့ကိုငါကွဲပြားပြန်လွင်စီယာကုပ်ကသူ့ရဲ့သားတွေကိုနောက်ဆုံးပရောဖက်ပြုတဲ့ပြောတဲ့အခါမှာလေဝိနဲ့ရှိမောင်ညီကိုနှစ်ယောက်ကတဲ့နော်သူတို့ရဲ့အထင်းမှာယာကုပ်ကငောက်ဝိညာဉ်ကြီးသူတို့ရဲ့လွတ်ဝဲခြင်းတဲ့ကိုသူတို့ရဲ့ဘဝအထက်ကိုသူတို့ရဲ့အတ္တတဲမှာရှိမှာမဟုတ်ဘူးတဲ့သူတို့ရဲ့အပေါင်းအသင်းစည်းဝေးရာထဲမှာလည်းငါရှိမှာမဟုတ်ဘူးတဲ့နော်အဲ့ဒီလူတွေကပါလေအမျက်ထွက်ပြီးမှတတ်တဲ့လူတွေဖြစ်တဲ့မြို့ကိုလူရဲ့ဖြက်စီးဖြိုချတဲ့လူတွေဖြစ်တယ်ဆိုတော့အမျက်ကြမ်းတမ်းစွာချိန်ချင်းကိုခံပါစေဒါရင်မကဘူးယာကုပ်အမျိုးဣသလအနွယ်သားတို့တွင်သူတို့ဒီငါကွဲပြားပြန့်ပင်စေနောက်ပိုင်းမှာပါဖြစ်တယ်ကွဲပြားပြန့်လွင့်ခြင်းကိုဖြစ်စေတယ်။နောက်ပိုင်းတမိုင်းကိုပြန်ကြည့်တဲ့အခါမှာနော်ဒီနှမျိုးဒီနေ့ဆုံးရှုံးခြင်းရှိတော်တဲ့ဘုရားခင်ကအံ့ဩစရာလေဝိအမျိုးကိုပြန်ပြီးမှခေါ်ပြီးမှနောက်သူ့ရဲ့အမှုတော်လုပ်ငန်းတွေပြန်လေခိုင်းစေပြီးမှပြန်လေပြီးဘုရားခင်သူတို့ကိုခွင့်တော်ပေးတဲ့မြစ်တံကိုပြန်မြင်ရ။ဆိုတော့ကျွန်တော်ချုပ်ပြီးမှပြောရရင်ဒီနေ့ကျွန်တော်ဘဝအသက်တာမှာဘာနာလေဘုလူကလေးဒီနေ့ကျွန်တော်ဘဝအသက်တာမှာမိသားစုထဲမှာတာဝန်မယူတတ်ခြင်းအဖွဲ့အစည်းထဲမှာတာဝန်မယူတတ်ခြင်းလုပ်ငန်းတွေထဲမှာတာဝန်ယူရမယ့်နေရာမှာတာဝန်မယူနိုင်ခြင်း
ဘာဖြစ်စီလဲမိသားစုကိုဖယူဖျဲဖြစ်စီမိသားစုကိုပြက်ကွက်မှုကနော်ဘာကိုဖြစ်စီဝမ်းနည်းစရာကြောင်းနဲ့အကြောင်းအရာရဲ့တမိုင်းဖြစ်စဉ်ကိုဖြစ်စီတယ်ဆိုတော့ဒီနေ့ဒီအားဖြင့်လားဒါကြောင့်မို့ဒီနေ့ကျွန်တော်ဘုရားတက်တာမှာဖယားခင်ကကျွန်တော်ကိုခန့်ထားတဲ့အရာကိုသိဖို့လိုတယ်ဘုရားခင်ကျွန်တော်ကိုလှုပ်ခိုင်းတဲ့အရာကိုသိဖို့လိုတယ်ဘုရားခင်ကျွန်တော်ကိုခန့်အပ်ထားတဲ့အရာပေါ်တာဝန်ရှိစွာဖြင့်ကျွန်တော်တာဝန်ယူလှုပ်ဆောင်တတ်တော်သူဖြစ်ခြင်းအားဖြင့်ဝမ်းနည်းခြင်းမှာအဆုံးမသတ်ပင်နဲ့ဝမ်းမြောက်ခြင်းမှာအဆုံးသတ်တဲ့အိမ်တော်နေအသက်တာတွေဖြစ်ဖို့ရအတွက်အရောက်စီတိုင်းပေါ်မှာဘုရားကောင်းချီးပေးပါစေ။ကျွန်တော်ဒီအချိန်မှာတော့ဆူတောင်းဖို့အချိန်ဖြစ်ပါတယ်။ကျွန်တော်ဘာအတွက်ဆူတောင်းလဲ။ကမ္ဘာရရမှာဖြစ်ပျက်နေတဲ့အခြေအနေတွေကျွန်တော်တို့သိပါတယ်။ဒီအရွဲ့ကျွန်တော်ဆူတောင်းရအောင်။ကျွန်တော်၁၂ရက်နေ့ကလွန်ခဲ့တဲ့၁၂ရက်နေ့ကဆိုရင်ကျွန်တော်လစ်ပြားမှာနော်။ကျွန်တော်မုန်တိုင်းတွေကြောင့်လူတစ်သောင်းကျော်ပျောက်ဆုံးနေသေးချေပျက်စီးတယ်လို့ကျွန်တော်တို့သတင်းမှာဖတ်ရပါတယ်ဆိုတော့ရုပ်လောင်းတစ်ထောင်ကျော်တော့ရနေပြီဒါပေမဲ့လုပ်နေတော့မဲ့အခုကျော်ကပားရရမှရှိတဲ့เนาะအကူညီပေးမဲ့ဖွဲ့စည်းတွေတော့ရောက်ပြီးမှလှုပ်ဆောင်နေတယ်ဆိုတော့များစွာသောလူတွေအိုမဲ့အိမ်မဲ့ကျွန်တော်ပျက်စီးဆုံးရှုံးခြင်းတွေကတသောဆိုနေတော့ဟုတ်ဆိုတော့ဘုရားခင်မေတ္တာနဲ့ကေမချင်းခံရဒီနိုင်ငံပေါ်မှာဆူတောင်းရဆိုတော့အနည်းအားဆိုရင်ကျွန်တော်တို့ဗီယက်နမ်မှာเนาะတိုက်ခံပြီးလောင်တဲ့ခါမှာ56ရောက်ပြီဆိုပြီးမှမရှိပဲနဲ့ပိတ်သွားတဲ့ခါမှာเนาะ56ဝတ်တည်တယ်38ရောက်တော့ဒဏ်ရာရတယ်နောက်ထပ်ရှိနေသေးတယ်ဒဏ်ရာရတဲ့လူတွေเนาะဆိုတော့ထိခိုက်မှုတွေကျွန်တော်တို့တွေ့ရတယ်ဒါနဲ့မကောက်ဘူးကျွန်တော်တို့ကြံကြည့်တဲ့ခါမှာเนาะကျွန်တော်တို့ဒီကဘာနဲ့အရရက်မှာเนาะကျွန်တော်တို့တဘာဝဘေးဒဏ်ကြီးရည်ကြီးတဲ့ຢာတွေเนาะကျွန်တော်တို့ကျွန်တော်တို့အမျိုးမျိုးသောအကြောင်းຢာတွေရှိပါတယ်ဒီຢာတွေတွေ့လဲကျွန်တော်တို့ဆူတောင်းပေးဖို့ဖြစ်ပါတယ်လို့เนาะကျွန်တော်တို့ဆူတောင်းပြီးမယ်ကျွန်တော်တို့တိုင်းပြည်ကြီးတွေ့လဲဆူတောင်းအောင်ဟိုတနေ့ဆိုလဲကျွန်တော်တို့ဟိုထိုင်းမှာဆိုရင်ကြားရတယ်เนาะကျွန်တော်တို့ညီမအလုပ်သမားတွေညာဒီကုံတိုက်မှာဝင်ဖမ်းတဲ့ခါမှာအများကြီးပဲကျွန်တော်တို့မိကျွန်တော်တက်သေးအထောက်ထားမရှိလို့စသည်ဖြစ်ပေါ့เนาะကျွန်တော်တို့တိုင်းပြည်ကခက်ခဲတဲ့ခါမှာကျွန်တော်ထွက်ပြီးမှကျွန်တော်တို့ပြည်ပမှာအလုပ်လုပ်ကြရတယ်မိသားစုတွေကိုပြန်ထောက်ပံ့ပေးဖို့ကူညီပေးဖို့ကျွန်တော်လုပ်ကြရတဲ့အချိန်ဒီမှာเนาะတချို့လဲမတရားခံရတာရှိတယ်တချို့လဲအနိုင်ကျင့်ခံရတာတွေရှိတယ်အများကြီးပါကျွန်တော်ဒီနေရာတွေတွေ့လဲကျွန်တော်တို့ဆူတောင်းပေးရအောင်ညဉ့်ညံ့တန်ရှင်းဆောင်ရည်ရဲ့လူသားအပေါင်းတို့ကိုချစ်တော်မူသောယေရှုခရစ်နာတော်ရှင်ဖာမက်ဆော့တော်ဖရာနာမတော်နဲ့ဂုဏ်တော်ကိုချီးမွမ်းပါတယ်ဒီနေ့မှလည်းသားသမီးတို့ဒီနေ့ကပောင်းချမ်းကိုလေ့လာတဲ့အခါမှာယာကုပ်နဲ့သူ့ရဲ့မိသားစုရဲ့ဖယူဖယဲကိုယူကာယဖြစ်တဲ့မိသားစုရဲ့အချင်းတွေကပြစီဆုံးရှုံးခြင်းနဲ့ဝမ်းနည်းစရာကိုဥတည်စေပါလေ။ဒီချိုးရာကိုသင်ယူရရှိတဲ့တာဝန်ဘဝအတ္တမှာတာဝန်ယူတတ်တော့တာဝန်ရှိတော့တာဝန်ပေါ်မှာလေးစားလိုက်တာတော့ဒီနေ့လှုပ်ဆောင်တတ်တဲ့သူများဖြစ်ခြင်းအပြင်မိမိတို့ရဲ့မိသားစုတွေကိုဝမ်းမြောက်ခြင်းထဲမှာအဆုံးသတ်စေဖို့မိမိတို့ရဲ့အိမ်တော်တွေကိုမိမိတို့ရဲ့အဖွဲ့အစည်းတွေကိုဝမ်းမြောက်ခြင်းနဲ့ကောင်းချီးမင်္ဂလာထဲမှာတော်လာနိုင်စေဖို့အဆုံးသတ်စေဖို့ဖေဟာကောင်းချီးပေးမယ်ဆိုတော့ယုံကြည်ပါတယ်ဆက်လီမီကိုတော့မဆပ်ပါဒီနေ့ကပားရရမှာလစ်ပြားမှာယနေ့လူသထောင်ဒီနေ့ပျောက်ဆုံးပျက်စီးတယ်ဆိုတော့ချားရပါတယ်ဒီနေ့များလူသထောင်ကျော်အလောင်းတွေတွေ့နေပြီးနောက်ထပ်ရှာနေဖျောက်ဖွင့်နေစေဖြစ်ပါတယ်ဒီနေ့တဘာဝဘေးဒဏ်ဒီမုံနိုင်ကြောင့်ပျက်စီးဆုံးရှုံးခြင်းခံရတဲ့ထိုတိုင်းပြည်ရဲ့ဒီနေ့ဒုက္ခဆင်းရဲခြင်းတွေကိုသိမှတ်လေကောင်းချီးပေးပါကိုညီမဆာမဲ့သူတွေကိုကိုတော်ဖျားလက်တော်ဆန့်တယ်စေတတော်ဘူးချင်းအားဖြင့်အချိန်ကူမနိုင်ဖို့ကဘာရရမှာရှိကုညီမစားတော်သူများအသင်းတော်များအဖွဲ့စည်းအလုံးတွေပေါ်မှာကောင်းချီးပေးတော်မူပါ၎င်းပြဖမ်းဆော့ဗီယက်နမ်မှာလည်းတိုက်ခိုက်ပြီးတော်တဲ့ကြောင့်လူများစွာသေချာပျက်စီးဆုံးရှုံးသလိုညာစွာသောသူတွေဒီနေ့တိုင်ထိခိုက်တိုင်းရနာကျင်မှုတွေဖြစ်ရပါတယ်ဒီရီတွေ့လဲကတော့အတနာခံပါတယ်ဒီနေ့ကဘာကြီးကိုကောင်းချီးပေးပါအခြားအခြားဒေသတွေမှာရည်ချီးခြင်းမှာစမြေရေရှမ်းချင်းမဆာပြီးကိုရောဗျာဒီဒီတဘာဝပေးတဲ့ခံရတဲ့တိုင်းနိုင်ငံတွေကိုလည်းကောင်းချီးပေးတော်မူပါအထူးဖြင့်ယနေ့ညီမပြည်ကနေညာစွာသောလူငယ်တွေလူရွယ်တွေဟောမိပြည်အနာဂတ်ကိုရှာဖွေဖို့ရန်အတွက်တခြားပြည်ပတွေကိုတရားဝင်ခြင်းအပြင်တရားမဝင်ခြင်းအပြင်နိလန်ပေါင်းစုံနဲ့ထွက်ပြေးနေကြရပါတယ်နိလန်ပေါင်းစုံနဲ့တွားရောက်ပြီးမှဒီနေ့ငွေကြေးရှာဖွေတဲ့မိသားစုတွေကိုပြန်လဲထောက်ပံ့နိုင်ဖို့ရန်မိသားစုတွေကိုပြန်လဲကျွေးမွေးနိုင်ဖို့ရန်အတွက်လှုပ်ဆောင်ရရှိနေကြပါတယ်။ဒီနေ့တို့တွေတချို့လဲမတရားပြုကျင့်ခြင်းခံရတယ်၊တချို့လဲအနိုင်ကျင့်ခြင်းခံရတယ်၊တချို့လဲဖန်ဆီးချုပ်နှောင်ခြင်းခံရတယ်။အမျိုးမျိုးသောဒီအခြေအနေတွေထဲမှာတို့ရဲ့ငိုကြွေးတဲ့အတန်တွေ၊တို့ရဲ့ငိုကြွေးခြင်းတွေ၊တို့ရဲ့ဆင်းရဲခြင်းတွေ၊တို့ရဲ့ဝမ်းနည်းခြင်းတွေ
ောသူတို့ရဘဝအားလုံးဒီပုံမှာဘုရားခင်တိမှတ်တယ်ကိုတော့ကောင်းချီးပေးတော့ပါကိုတော့မတတ်နိုင်တော့အမှုမရှိဘူးဆိုတာမျိုးတွေယုံတော့ကြောင့်ကိုတော့လက်တော်မှာအပ်ထားပါတယ်ကိုတော့ယေရှုပြုလေကောင်းချီးပေးချပေးမှသာသနာတော်ပါယေရှုတော်နဲ့ကြော်အပ်ပြည့်စုံလူသားပေါင်းတို့ကိုချစ်တော်မူသောယေရှုပြုနာတော်ရှင်ဖမဆတော်ဘုရားမြမပီကြီးကိုကောင်းချီးပေးပါခက်ခဲရာကာလဒီစီဘွားကြီးတွေပို့ပို့ပြီးမှခက်ခဲလာပါတယ်။ကုံစင်းလုံးတွေပို့ပို့ပြီးတက်လာတဲ့ခါမှာနေ့စဉ်နဲ့အမျှဒီအထူးသဖြင့်အခြေခံလုပ်စားတွေအတွက်ဒီနေ့ကြီးစွာသောစိန်ခေါ်မှုဖြစ်ပါတယ်။သူတို့ရဲ့ခက်ခဲမှုနဲ့ငိုကြွေးတန်တွေကိုတော့ကြားတော့မှစစ်ကြောင်းပြေလွန်နေကြရတဲ့သူတွေဒုက္ခဆင်းရဲခံနေကြရတဲ့သူတွေဝမ်းနေကြွယ်စစ်ပြအာရုံနဲ့မတရားချုပ်နှောင်ခြင်းခံနေကြရတဲ့သူတွေဟောအမျိုးမျိုးသောဒီနေ့တော်တဲ့တောင်တဲ့ဥမင်လိုင်းကောင်းမျိုးပေါ်တော်ပေါ်အားဒီနေ့ပြေးလွန်နေကြရတဲ့သူတွေအားလုံးပေါ်မှာလည်းကိုယ်တော်တနာတော်ပါကိုယ်တော်ကင်မပါမြန်မာပြည်ကြီးအမှန်ငြိမ်းချမ်းရဲ့အမြဲဆုံးငြိမ်းချမ်းရရတဲ့တိုင်းနိုင်ငံကြီးဖြစ်စီဖို့ကိုယ်တော်ကင်မချမ်းသာပေးပါကိုယ်တော်ဘုရားရဲ့ကယ်လွတ်ခြင်းတနာခြင်းဂရုဏာတွေတိုင်းနိုင်ငံကြီးပေါ်မှာတည်ရောက်ပါဒီနေ့ညမှာလည်းအိမ်တော်တွေကိုကောင်းချီးပေးပါဒီနေ့အိမ်တော်မိသားစုရဲ့အိမ်တော်ဖူးစည်းတွေကိုကောင်းချီးပေးတော်မူပါရောက်စီတိုင်းပေါ်မှာဘုရားရဲ့မှန်စာခြင်းတက်ပြီးတည်ရောက်တော်မူပါနေညာတောင်းလို့သူကဆူတောင်းနေခါမှာလေဒီနေ့တောင်းလို့ဆူအလုံးစုံကိုပြည့်စုံစေပါရာတိုင်းချီးမွမ်းတယ်ကိုတော့ကောင်းမြတ်တဲ့ဆော့ဝန်ခံလို့မှုရာတိုင်းအတွက်အနန္တနေခါမြတ်တော်ယေရှုနာမနဲ့ဆက်ကလည်းအထူးကဆူတောင်းကြပါယေရှုတော်ဗျာအာမင်ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်တမန်တချင်းကိုကျွန်တော်အတူတကွကြွေးကြဖို့ဖြစ်ပါတယ်ချီးမွမ်းကျူးဆိုတဲ့တမန်တချင်းကိုကျွန်တော်အတူတကွချီးမွမ်းတဲ့ကျွန်တော်ဒီဆိုကြပါစို့Chimwanjabani Okamero Miaswa Chitaro Sinu Yuegu Tano Miaswa Hallelujah Paurachina Hallelujah Amen Maunaguro Sita Piyama Daishito Wini Chimwanjabani Kuro Wini Todi Hallelujah, Bonocina, Hallelujah, Amen. Wanna go to the Gamma, Pashit away. I don't eat it down, no, so Yago cano. Sit and sit on it, oh, Tibo, Hallelujah, Bonocina, Hallelujah. ပြန်၍ကောင်းမြတ်တော်ဘုရားဒီနေ့သာသမီတို့ကိုကိုရောဘုရားဒီ2023ခုနှစ်ကိုပို့ဆောင်ကောင်းချီးပေးုံဒီမှာကပဲကျမ်းမာပျော်ရွှင်စွာဖြင့်ဘုရားရှင်မဆာခြင်းထဲမှာထောက်မခြင်းထဲမှာအသက်ရှင်ခွင့်ပေးတော်ကြောင့်ကိုရောကိုယေရှုတင်ပါလေဘုရားရှင်ယနေ့သာသမီတို့ချီးမွမ်းခြင်းဝတ်ကိုပြုပူဇော်တဲ့အခါမှာဘုရားခင်လက်ခံတဲ့ကောင်းချီးပေးပြီးကိုရောဘုန်းတော်ခြင်းရှားစီဖို့အတွက်သာဖြစ်စီပါအရင်ညမှာတာမီနိုတူတူကပါဝင်ဆူတောင်းကြတဲ့ညီကောင်မတော်မိသားစုအလုံးတို့ပေါ်ပါလေနှစ်တည်းရဲ့ကောင်းချီးမင်္ဂလာငြိမ်သက်ဝမ်းမြောက်ပျော်ရွှင်ခြင်းအသက်သာတည်တည်ခံစားရရှိတဲ့အောင်ဂျေဇူးပြုပါမိကြောင့်မြတ်သောယေရှုနာမ၌ချီးမွမ်းကိုးကွယ်ဆက်ကအနန္တဆူတောင်းပတ္ထနာပြုကြပါ၏မြတ်စွာဘုရားအာမင်အာရောက်ရ
စီတိုင်းကိုဘုရားရှင်ကောင်းချီးပေးပါစေ။အာမင်